Machimi oni yin chimi thwada din Malwanda oni yin lwane sa thinking Tilo be achaha milo buda din Nan shonu tanpye yin amone sa thinking စာချုပ်အချိန်မပြည့်ခင်တော့ကြတော့စာချုပ်အချိန်ပြည့်တော့မှပြောကြမယ်တဲ့အခုစာချုပ်အချိန်ပြည့်နေပြီနိမ့်ဘက်ကဘာတခုမှအစင်နဲ့လုံးမထားဘူးဟဲ့စိတ်ညစ်တာပဲပတ်ဆိုင်ငွေမောင်အများကြီးနော်အဲ့ဒီငွေတွေအားလုံးကလေငါတယောက်တည်းငွေတွေမဟုတ်ဘူးဟဲ့မဟုတ်ဘူးမလေးတစ်ဖက်ကလေဘလောက်ဩစာအာနာကြီးမာတယ်ဆိုတာနင်တို့မသိဘူးနော်လူမိုက်ကလေးအများကြီးငွေထားတာနင်တော်တော်ကိုပေါ်တာပဲမမိုးရယ်မမိုးဖြစ်တယ်လေဘာခံရမှာပါလဲဟိုလေအစတွေကလေအဲ့ကိစ္စရောငါကြံနေတာပါအဲ့လိုကြံနေတဲ့ဈာတွေကိုလေအစမပြေမှုတွေကဆက်တိုက်ဖြစ်နေတော့တာဘာလို့စိတ်မဆိုးပါနဲ့နော်အမိုးနဲ့ဝါနဲ့ခုနကပေါင်းပြီးကြံလိုက်ရင်ဒီကိစ္စအဆင်ပြေသွားနိုင်ပါလေဘလို့ဘလို့ဘလို့ပေါင်းကြံမယ်ဟုတ်လားဘလို့လို့ပေါင်းကြံမှာလေငွေအမောက်ကတိတ်ထောင်ချီနေတာလေဟုတ်လေငါလည်းမဆိုင်နိုင်ဘူးနင်လည်းမယော်နိုင်ပါဘူးအခုစာချုပ်ချက်ကပြည့်ပြီအရာဆွဲတော့မယ်မလေဟိုဘက်ကလေလူမိုက်တရအများကြီးနင်နဲ့ငါနဲ့နှစ်ယောက်လေပဲလော်ကြစားညက်ပြီးတော့လေလူသားမှုတွေဖြစ်တော့မယ်အနေရည်ဘလောက်များပါလဲဟောလေနော်အဲ့ဒါကြောင့်လေအခုတော့ငါမျက်ခုံးတွေကိုလှုပ်နေတော့လှုပ်နေတော့အနီဝါအနီဝါမှာနောက်ဆုံးကြံတစ်ခုရှိရမလားအဲ့ဒါအနီမို့ပြောပြလိုက်ပါလားဒါဆိုအဆင်ပြေသွားမယ်နေတူအေးဟိုဒီလိုမမွေးရဲ့မွေးတွေပြန်ပေးရမယ်ဒါရောက်နိုင်တဲ့လူတယောက်ရှိဟုတ်လားအဲ့ဒါဦးကျော်တဲ့ဦးကျော်နဲ့ဒါရောက်မောင်နှမတဝမ်းမဲ့ခွဲတာဒါရောက်မွေးတွေဦးကျော်ထိမ့်ပေးထားတာလေဒါပေမဲ့ तू ကလည်းလူမိုက်လူမိုက်ဆိုတော့လေလူမိုက်တောင်းတောင်းလို့ပြောမှမဟုတ်ဘူး तू ကြီးကြီးပြူပြူပေးမှရမှာသိလားဘယ်လိုလုပ်လဲโอ้เฮ้อะไรซะรู้จริงเลยไอ้อู้จ่อဆိုတဲ့လူကိုလေဖုန်းဆက်လေအကျိုးအကြောင်းကိုပြောပြဒါတော့လည်းခေါ်သွားမယ်လေငါလည်းလက်ခဲ့မယ်လာသွားဆိုလာလာအခုသွားလို့မရသေးဘူးမမိုးရဲ့မလေးဒါတော့အမွေတွေကိုလိုချင်လို့ထိမ့်ထားတဲ့อู้จ่อကငွေကိုလိုလဲကူးနေပေးမှာမဟုတ်ဘူးတခုတော့ရှိอู้จ่อသဘောကျနေတဲ့កောင်မလေးနဲ့อู้จ่อကိုအစင်ပြောင်းလှုပ်ပေးလိုက်မယ်ဆိုရင်တော့အေးအဲ့ဒီငွေတွေကိုอู้จ่อဆက်ပေးလိုက်မယ်ဟုတ်လားဒါလည်းလေစောစောကလေးကွာသူတို့ညအစင်ပြောင်းလှုပ်ပေးနေတာ။ကောင်မလေးကစောစောကတော့လက်ခံတယ်။အော်အလုတ်ဖြစ်ခဏကြီးကျတော့မလေးညင်းလိုက်တာ။အဲ့ဥကျော်ကအယမ်းကိုစိတ်ဆိုးနေတာ။ဒါကြောင့်မသွားလို့မရသေးဘူးလို့ပြောတာမမိုးရဲ့။ဟဲ့ဝါရဲ့ရှုပ်နေတာပဲဟဲ့။နင်ဟာလေ။နင်ဟောအဲ့ဒီဥကျော်သဘောကျနေတယ်ဆိုတော့ကောင်မလေးကဘသူတော့သူကလည်းအလုတ်ဖြစ်ခဏနေမှာဘာကိစ္စနဲ့ညင်းလိုက်ရတာတော့ဟဲ့။ဘသူရှိရမလဲမမိုးရဲ့။ဇွန်တရဖီဇွန်တရဖီဆိုတဲ့ဟာမပေါ့။ဟဲ့အဲ့ဒီဟာမောင်ငါသိတယ်သိတာပေါ့အဲ့ဒီကောင်မလေးကလေဟိုတွန်တရမြေတို့ကွက်ကိုငါစီမှာလာပေါင်ထားတယ်အတော်လည်းမပေးအရင်လည်းမပေးပါဟဲ့အဲ့ဒါငါတော့တောင်းမယ်လို့တော့လေငါသားမကြိုက်ဘူးဟဲ့ရှေ့ကကာစည်းကာစည်းတွေလုပ်နေတာဟွန်းညီအောင်အဲ့ဒီကောင်မလေးဆိုရင်တော့ငါပြောကြည့်မယ်သိလားအဲ့တော့ဆိုသူပြေလဲသွားလို့ရှိရင်လေဟိုသူငါစီမှာပေါင်ထားတဲ့မြေကွက်ကလေးလဲပြန်ရွေးလို့ရတာပေါ့ဟဲ့နော်အဲ့တော့ပြောမှမမိုးရေအေးအေးမမိုးစီမှာပေါင်ထားတဲ့မြေခွက်စာချုပ်ကအတူကြီးဟမ်အတူကြီးဟုတ်တယ်ဟဲမရိုင်းလိုက်တာဟဲတိဇာအတားမျိုးပေါ့ဝန္ဒဝဝရင်ကိုပတ်တယ်ဆိုတာအတားမျိုးတွေ့မယ်တွေ့မယ်တွေ့ကြသိတာပေါ့တွေ့မယ်
ာနေလဲဆိုဟုတ်လားမင်းမဟုတ်ဘူးသူ့ကိုတွေ့ကြလို့တိုက်ရှာမင်းကလည်းပေါ့တောက်ချက်တာပေါင်းလိုက်ဘယ်သွားနေလဲမင်းကိုနည်းနည်းလေးမှမကြောက်အောင်လားဟုတ်ကျမရှင်ဘာလို့လွန်ရမှာလဲရှင်စကားရဲ့လေနော်လူကိုပိုင်စိုးပိုင်နေမှာတတိမရဘူးလောက်တော့လုတ်ပါကိုဟာအကြည့်ပေးရမယ့်သူဆိုတော့တတိတော့ရပါတယ်ဒါနဲ့လွန်နေဆိုတဲ့စကားသမီးစားမှပြောရတဲ့စကားနော်ကိုကမင်းကိုသမီးစားလို့သဘောထားတာဆိုတော့မလွန်ဘူးလားဆိုတဲ့စကားကိုကိုကသမီးတက်တက်ယူပြီးတုံလိုက်တာဘာမင်းကိုရန်လွန်နေအောင်ပေါ့မင်းကိုတွေးချင်လို့မင်းရှင်ကခဏခဏသွားတယ်မင်းရှင်ကကိုကအင်ကားကြီးကလည်းပဲယူမင်းဖေရလည်းမရှိဘူးမင်းကလည်းမရှိဘူးအော်ဒါနဲ့မင်းဖေရောညီပေါင်းရလားဒီမှာကျမလေရှင်ကျမကိုကူညီခဲ့ဘူးတဲ့ကျေးဇူးရှိလို့အထိုင်းလျောက်ပြန်ပြီးစကားပြောနေရနော်ပန်စိုးပန်နေလို့ဘုရောမစင်းစားနဲ့အခုရှင်ရဲ့အပြောရှင်ရဲ့အကြည့်ရှင်ရဲ့ပုံစံတွေကလေမသိရှင်နဲ့ကျမကလည်းတမီးစားတွေကြတယ်ဖိုးစရာခြေလမ်းနေမတော့နဲ့ဒီနေရာမှာပဲဘရိတ်အုပ်ခြေလမ်းကမတော့ပါဘူးကွာကိုကိုကိုတော်မှလေခြေလမ်းနေနေလုံးအကြည့်လို့အမလို့အမရဖြစ်နေတာကွာတကယ်ဆိုရင်ငါပြုစတင်ရရချင်တာမင်းမမင်းမလားမောင်မင်းချစ်တီးဆိုပြီးတော့ရန်လေးတွေ့ရတယ်အတုံးခဲ့ကွာမင်းတော့ကြာနေတာပြီးတော့မင်းကိုအမေစီမှာပတ်စံသာချီတော့ရတယ်ငါ့ရဲ့ညုံငယ်နေတဲ့မျက်နှာမျိုးကြည့်ပြီးတော့ကွာစိတ်မကောင်းဖြစ်နေတာမင်းကွာရန်တနာတာမင်းရဲ့ဘဝကိုလည်းကိုစားနာပါလေကွာမင်းရဲ့ဘဝမှာဖြစ်နေတဲ့ခက်ခဲတွေအားလုံးကိုမင်းရှိရနေဒီကွာမမမမနဲ့ရက်ချပေးချင်တာမင်းအားကိုရတဲ့လူတယောက်ဖြစ်ချင်တာကွာမင်းဘဝအတွက်လေဒီဘဝလုံးစားအားကိုရတဲ့လူတယောက်ဖြစ်ခွင့်ပေးပါကွာနော်အဲ့ဒီယောက်ျားရဲ့ပါဇက်ကလေကျမကိုတနာပါတယ်စာနာပါတယ်ဆိုတာတွေကလေကျမကြားရတာများလို့ယိုးနေတယ်အဲ့ဒီစကားတွေကိုကျမရင်မခုန်တော့ဘူးဒီမှာရှင်ကျမတခါတဲ့စကားအပြည့်ပြောလိုက်မယ်ကျမမှာချစ်သူရှိတယ်ကျမချစ်သူကနိုင်ငံခြားမှာအလုပ်လုပ်နေတာအဲ့တော့သူပြန်လာရင်ကျမသူ့ကိုလက်ထပ်ဖို့အတွက်စောင့်နေတယ်အဲ့တော့ရှင်အခုချိန်ရစပြီရှင်ရဲ့စိတ်ကူးတွေရှင်ရဲ့ခြေလမ်းတွေကိုဒီနေရာမှာပဲရက်လိုက်မင်းလည်းကွာချစ်သူရှိတာပဲငါ့မှာကြိုးစားပိုင်လို့ရှိပါတယ်ကွာကိုဆိုးတာမင်းချစ်သူကနိုင်ငံသားမှာဆိုတော့ငါပို့ရတော်ခွင့်ရှိနေတယ်အပြက်ကြီးတော့မငင်းပါနဲ့ကွာမင်းကလည်းလုပ်ပါနည်းနည်းပါရောစဉ်းစားပြပါဦးကွာနော်ကျမဘက်ကတော့ရှင်ကိုအားလုံးရှင်းအောင်ပြောပြီးသွားပြီရှင်မသာရှင်ကျမဘက်ကိုဆက်ပြီးကြိုးစားတာမကြိုးစားတာအဲ့ဒါတော့ရှင်သဘောပဲရှင်ကိစ္စပဲဟုတ်ပြီလားအော်ဒါနဲ့ရှင်အမေကိုပြောလိုက်အောင်နော်ကျမရှိလာတယ်မှာလို့အတူရောအရင်ရောပေးပြီးတော့ပြန်လာရွေးမယ်လို့ဒီလာတော့မင်္ဂလာပါခင်ဗျာမြမဗုဒ္ဓဘာသာဝင်နေအနေနဲ့မဖြစ်မနေဖူးမြော်တင်တဲ့ဘုရားဗုဒ္ဓကြီးတစ်ခုရှိပါတယ်အဲ့ဒါကတော့ဗုဒ္ဓကာယပါဗုဒ္ဓကာယကိုဘုရားဗုဒ္ဓသွားတဲ့နေရာမှာငွေကြီးကုန်ကြအများကြီးတုံးနိုင်မှာမဟုတ်ပဲငွေကြီးအကုန်ကြအ ਨੇ ဆုံးတက်တာစွာဖြင့်မြမလူမျိုးတွေဖူးတင်ဖူးထိုက်တဲ့နေရာတကယ့်ကိုဖူးမြော်ပြီးအလူတန်းပြုတင်တဲ့နေရာလိလာမှတ်သားစရာတွေအများကြီးရှိတဲ့နေရာကိုစေတနာအားကောင်းစွာဖြင့်ဂိုင်လန်းညုံကောင်းကောင်းဖြင့်ပို့ဆောင်ပေးမှာကတော့ရောင်စင်လန်းဗုဒ္ဓကာယဘုရားဗုဒ္ဓပို့တဲ့အဖွဲ့ကပါဒီကုမ္ပဏီဟာဆိုရင်ဝန်ဆောင်ငါးဟိုတက်တက်သားယူပြီးတော့ဗုဒ္ဓကာယမှာရှိတဲ့နေရာထူထူဆန်းဆန်းအလုံးကိုဗုဒ္ဓဘာသာဝင်တွေလိလာဖူးမြော်တင်တဲ့နေရာကိုလက်ညွန်ပြသပေးမှာဖြစ်ပါတယ်ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးဖူးမြော်တင်တဲ့နေရာကိုအဘာဝိဇ္ဇာတွေရဲ့လက်ညွန်မှုနဲ့အတူကိုယ်တိုင်ကလည်းတကယ်စိတ်အားစေတနာထက်တန်စွာဖြင့်လူချင်းတန်းကျင်တဲ့နေရာတွေကိုအလွယ်တကူလူတန်းနိုင်ရန်အတွက်သူတို့ကဝန်ဆောင်မှုပေးမှာဖြစ်ပါတယ်ခရီးသွားလုပ်ငန်းဆိုပေမဲ့မိသားစုတို့သဘောထားပြီးစူးစမ်းအထောက်ပြီးပို့မှာဖြစ်တဲ့အတွက်ကြောင့်ဒီခရီးသွားလုပ်ငန်းကိုရွေးချယ်ပြီးတော့မှသွားကြမယ်ဆိုရင်တော့ပြောစရာကောင်းတဲ့ခရီးတစ်ခုဖြစ်မှာပါဘုရားခါရခရီးမှမဟုတ်ပါဘူးမြမပြည်တွင်းမှာရှိတဲ့တကိုးကြီးဖျားဘူးတွေကိုလည်းဈေးနှုန်းတက်တာစွာဖြင့်မိသားစုနဲ့အတူဥဆောင်လမ်းပြကောင်းကောင်းအဲ့လမ်းညွန်ကောင်းကောင်းဘုသူတဆုံဆုံလင်းလင်းဖြင့်ဥဆောင်ပေးမှာဖြစ်တဲ့အတွက်ကြောင့်မို့ဒီလမ်းခရီးကိုသွားခြင်းနဲ့ဆိုရင်ရောင်စင်လမ်းခရီးသွားအဖွဲနဲ့ဆက်သွယ်ပြီးအတူတကွနိဗ္ဗာန်ခရီးလမ်းကိုသွားကြပါစို့လို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းပါတယ်ခင်ဗျာလာပေါက်ရဲသေးတယ်ဟဲ့ကောင်မထွက်ခဲ့စား
เอ้งาดีนี่เลยนี่ไอ้ชื่อมางาบลูฮามะမျိုးเลยสร้าทําไมอลันถูกปะเมตะแค่เฮ้เคโมโตได้ได้ลูกซ้ํามาฮ่าว่าเนี่ยฮะตาดิไม่คิดโกจีนสาทํามาเสร็จลงแล้วว่ะมาเสร็จลงป่ะดิปัดตะลางาผีชินไปป่ะฮะกอติเพชิปซับปอกอคูเฉ็ดเช็นปိတ်ทาไลหึชินอ่ะนี่อัตก็แลจี้นี่บิจ้ํามาอีอ่ะแลไม่กล้าชิตะมี้เหลิงเหลาท้าแต่งวยดิอะมยาจี้โกชิบลอผีชินไปมาเลยแกเปาะถ้ากล่าวมาเนี่ยอ่ะนี่ซาจ้องอตุยมาตีอ่ะตาเนี่ยง้าโอลาป่องเย้เด้นี่ตอรองง้าโอซ่อก้าได้กองมาเว้ยเอ้ยนี่โอเลยสาจ้องอตุลงมูงวยเหลิงเหลมูเอ้ยไม่เลยอะมยาจีอหมุดิสินพี่รอนี่โองาท่องมาจ่าจ่องช้าแม่กองมาบาสิเลยท่องจ่าเสียมั้ยพี่ท่องจ่าเสียมั้ยท่องจ่าเฮ้ยเฮ้ยท่องจ่าเฮ้ยไม่เอาบ่เว้ยเอ้าบ่ใช่บ่เว้ยเอ้ยแล้วที่อเมียนผิดตัวเลยมั้ยหรือแล้วจนมาทันเอาจนบากุญีไปอ่ะมั้ยจนอดอนเนี่ยผิดแต่กิสาริอยู่တော့จนไปช้าเนี่ยต้องมามาเลยครับจนเนี่ยจนอดออ่ะตูยี้ดิสมมั้ยตะตาได้หมดสรอกดีอ่ะแม้สนตระพี่แล้วน้าเลยมาป่ะจนน้าเลยไปจนมาคุณโดลาพี่อาเปสกาပြောล่ะอ๋อบากุญีไปอ่ะแม้ลุงนี่อ่ะเอาด้วยကျမတကယ်ကျေးဇူးတင်ပါတယ်အခုချိန်မှာကျမဘုသူစီရပါအခုရင်းလို့ချင်ဘူးဘယ်သူလဲပါလဲစကားပြောချင်ဘူးအဖေကအတက်ကြီးပြီးရောခတယ်ဆိုတော့မှန်ပေမဲ့ကျမအဖေကိုဒီထက်ပိုပြီးအသက်ရှင်ဦးမယ်လို့ပြောနေတာလား
ဟိုဒေါခင်မို့ဆိုတဲ့မိန်းမကြီးအင်ရှိကိုလာပြီးနှက်စိုးထိုးတာနဲ့စကားကြီးလာပြောရန်လေးလာပြောလို့အဖေသူ့လိုဖြစ်သွားရတယ်စိတ်မကောင်းစရာတွေပြောမနေပါနဲ့ဟဲ့ဖြစ်စီတယ်လို့ဖြစ်တယ်လို့ပဲသဘောထားလိုက်ပါနော်တေးသွားတဲ့နေ့ဖေရဲ့ဥယင်ကနေ့ကိုစိတ်ချဖို့အတွက်နေ့ချက်ခိုင်နေဖို့လိုရလေနေ့အခုလို့ထမင်းမစားပဲနဲ့တငုံငုံတေးလုံနေအောင်ဖနေရရှိပြီလေဒီပုံစံတိုင်းဆက်သွားရင်နေ့ရဲ့ကျန်းမာရေးထိခိုက်လိမ့်မယ်နော်ပြီးတော့နေ့မှာအခုအားကိုးစရာဘသူမှရှိအောင်မဟုတ်ဘူးရှေ့ဆက်ရင်ဆိုင်ရမယ့်အရာတွေလည်းအများကြီးရှိသေးတယ်ဒေါခင်မိုးရလေလေနေအခုလိုလက်လွတ်စပဲလုတ်ပေးမှာမဟုတ်ဘူး။နေသူ့စီမှာပေါင်းထားတဲ့စာချုပ်တူကိစ္စရောဘလို့ဖြေရှင်းမှလဲတကယ်ချင်း။အဲ့ကိစ္စတော့စိတ်မပူပါနဲ့။အဲ့ကိစ္စကိုဖြေရှင်းနိုင်မေးသူကလည်းတခြားသူတော့မဟုတ်ဘူး။ဒီကမတ်စွန်သရပီကိုရိုင်းမယ်။သူကောင်းကြီးလိုက်အားလုံးအဆင်ပြေသွားမှာပါ။ဘလို့ကိုအက်ကပြောတဲ့စကားကိုကျွန်မတို့နားမလဲဘူး။စွန်သရပီကဘာကိုခေါင်းကြီးရမှာလဲဇွန်သရပီခေါင်းကြီးလိုက်လို့ရှိရင်အရာအလုံးစင်ပြေသွားမယ်ဆိုတာရောဘာလို့ဆိုလို့ချင်တာလဲဘာကိုပြောချင်တာလဲကိုယ်ကအခုကျွန်တော်ပြောမယ့်စကားကိုနားနဲ့မနာပဲနဲ့ဟောနဲ့နားပေးပါနော်ကျွန်တော်ကဘာသူ့အတွက်မှပြောတာတော့မဟုတ်ဘူးဒီကမတ်ဇွန်သရပီနဲ့ကျွန်တော်အတော်နဲ့အစီအပြေဖို့အတွက်ကိုကျွန်တော်ကြားရဲဝင်ပြောပေးတာဘာကိုလောက်ပါဘာကိုမလောက်ပါနဲ့ဆိုတာတော့ကျွန်တော်မပြောကျွန်တော်ကြားရဲအတိုင်းကျွန်တော်ပြောမယ်နော်ပြောမှာမပြောမှာကိုယ့်အကောင်ရဲ့။မပြောမလို့လေ။ဟိုတခါမတ်စုံတို့ပြီလက်ခံပြီးတော့ညင်းထားအလုပ်ကိုလေ။အခုပြန်လက်ခံလိုက်မယ်ဆိုတော့အဆင်ပြေသွားမှာပါ။ဟိုစာချုပ်တူကိစ္စလည်းအဆင်ပြေသွားလိုက်မယ်ဗျ။ရှင်ရှင်မနှမသားချင်းမရှိတိုင်းစကားအဲ့လိုလက်တွေပြောပါနဲ့။ဒီမအဲ့လိုကိုမလုပ်ချင်ဘူး။အစကတည်းကညင်းထားပြီးသားလေ။我借你嘛，谁不弄二十块就不要穿衣服，都够我熬天价的，啥子都不稀得多呢。现在现在呢，都留呗，这不然今年乱了。Because me